အချက်ခံလူသားပါအမြင်အဲကိုဘက်ကမမြဲတာကိုကိုဘက်ဖြစ်တာအမှန်တိုင်းဝန်ခံတာပေါ့နော်အရန်ချစ်နေပြီဟေးတကယ်ကိုလူမြဲတယ်မယောက်ျားလေးတွေကအိမ်မီဇန်နဲ့တွေ့ရင်အယူဖြစ်သွားတာဒါအမှန်ပဲနော်ဟိုဟိုဘာဖြစ်တာမဟုတ်စော်ကားလည်းမဟုတ်ပေါ့နော်ဟိုမေတ္တာရှိသွားတာပေါ့မေတ္တာတော့တော်တော်ဟိုမျက်နှာမြင်ချစ်ခင်ပေါ့နော်လိုင်းထဲမှာသာဆဲနေကြမျက်နှာတွေ့လို့ရှိရင်ပါးတွေပြပြနန်းတာနော်ဒီထဲမှာဆိုရှယ်မှာကြတော့ဒီလားတက်လာပြန်ပြီးတကယ်ဘယ်ကလာပြင်မှာဆိုရင်ရှုပ်ပွဲလိုက်တယ်ပါးတွေနန်းနန်းကြရပေါ့နော်တဲ့ချင်းမကူကိုဝိုင်လာမင်းအင်းတချင်းလုံးဝပေါ့ခုပူချင်တဲ့စိတ်တော့မပူတော့ဘူးလို့စိတ်ဖြစ်တယ်မှာညံဦးနေပြီလေဟောသူတို့လာပူတော့မယ်ဆိုတဲ့အာယုံတွေဘာတွေပြောင်းပြစ်တာအကုန်တော့ပွားတာတွေနဲ့ပြန်ချိတ်ပြစ်တော့အရင်ကကျတော့ရှိမှန်းသိတယ်လက်ခံလိုက်တဲ့ချိန်များတယ်ပေါ့နော်ခုနောက်ပိုင်းကအဲ့လက်မခံတော့ဘူးပေါ့လို့ဆရာရှိတာကိုဆက်လို့ဖြစ်ပါတယ်ဘာလို့လဲဆိုတော့မမြင်ရတဲ့လောကသားတွေအများကြီးလေတယောက်လက်ခံနောက်တစ်ပါးနဲ့တပါးအများကြီးပဲဆိုတော့အမီအကုန်လုံးအတွက်တော့အမီနေနေကကုတူပဲလုတ်ပေးနိုင်မယ်အဲသူတို့ရဲ့ဒီတေးကြတော့ကိုကိုယ်တိုင်လိုက်မနေပေးနိုင်တော့ဘူးပေါ့နော်အဲ့လိုမျိုးစိတ်နဲ့ပါအချင်းလဲရူမာတိုင်းသိပြည်သူရူမာအချင်းကြရင်ရူမာလို့ဘာလို့လဲဆိုတော့အဲ့ဒါလဲဟုတ်တယ်လေလူဘွားရလို့ရှိရင်လူဘွားရဲ့လူဖြစ်ရကြုံနဲ့တဲ့အလုပ်တွေအကုန်လုံးပါလို့ပြောချင်ပါတယ်ဟုတ်အရင်တော့မလုတ်ခဲ့ဘူးဒါပေမဲ့အခုလုတ်တော့မယ်လို့ပြောချင်ပါတယ်ဟုတ်လူဖြစ်ရကြုံမနဲ့သေးဘူးပေါ့အခုမှလူဖြစ်ရကြုံနဲ့တော့အဲ့နတ်ဖို့ချင်းလန်းလေးစနေပြီပေါ့အဲ့လိုပဲတွေးပါတယ်အရင်ကကြတော့လေတွေးပေါင်းများစွာနဲ့ကိုတိုင်ကကိုမဟုတ်တဲ့ကိုဖြစ်နေဆိုတော့မျက်နှာပူးတဲ့ခြေကများတော့လေဟိုကိုခန္ဓာဆိုပေမဲ့တပားသူရဲ့စိတ်ဖြစ်တာပေါ့ဆိုတော့နောက်ပိုင်းမှာအကွင်ကွက်ကွက်တိလာတဲ့ခြေမှာခုနေရထိုင်ရလွတ်လပ်လာတယ်အကြီးတာပြိုးတာဆိုအကုန်လုံးပုတ်ပါလာတယ်ပေါ့အခုနေထားလေးကြိုက်ပါတယ်ရီစာငငယ်တဲ့အထားလားငငယ်တဲ့အရွယ်ရုပ်တဲကိုကရီစာထားတယ်16နှစ်သမီးဆိုရီစာထားနေပြီတိရမှာဒါပေမဲ့လေဘယ်လိုပြောမလဲနမကြီးထမင်းကရီစာထားလိုက်တယ်အိုးမမရရဘာမဟုတ်ဘူးဒါပေမဲ့နမရအရန်နေကြီးကြီးသွားတယ်အဲ့ဒီတိုင်ကအမြဲတမ်းပဲဆိုတော့အခုနောက်ပိုင်းအဲ့လိုမဟုတ်တော့ဘူးနမလည်းကြီးခံတယ်ရီစာလည်းထိထိရောက်ထားမှာအဲ့လိုတွေးထားပါရှင့်ပြောရမယ်ဆိုရီစာထားခဲ့လဲပဲအချစ်ခံရတဲ့ထဲပါတယ်အခါကျချစ်ကြည့်မယ်ပေါ့အော်ကိုချစ်ကြည့်ရင်ကိုမေတ္တာပေးရင်ဘယ်လိုမျိုးပုံစံလဲဆိုတဲ့ဟာကိုလည်းသိချင်သေးရဲ့လေနော်ဘလူဆိုတော့အဲ့လိုမျိုးပါအမြဲတမ်းမာနတစ်ခွဲသားနဲ့ငါမိမပါဆိုမိမဝါဒကြီးကန့်ကန့်ပြီးတော့အမြဲအမြဲတမ်းရှောက်လန်းလာခဲ့ရပါတော့နော်ဒါပေမဲ့အခုချိန်မှာနည်းနည်းဟိုကိုကနေရိုကြည့်မယ်ချစ်ကြည့်မယ်ဆိုစိတ်လေးတွေဝင်ပါတယ်ဟုတ်အမြဲအချစ်ခံခဲ့ရတာအချစ်ခံလူသားပါအမြဲအဲကိုဘက်ကမမြဲတာကိုဘက်ဖြစ်တာအမှန်တိုင်းဝန်ခံတာပေါ့နော်အရန်ချစ်နေပြီဟေးတကယ်ကိုလူမြဲတမ်းပဲယောက်ျားလေးတွေကအိမ်မီဇန်နဲ့တွေ့ရင်အယူဖြစ်သွားတာဒါအမှန်ပဲနော်ဟိုဟိုဘာဖြစ်တာမဟုတ်စော်ကားကလည်းမဟုတ်ပေါ့နော်ဟိုမေတ္တာရှိသွားတာပေါ့မေတ္တာတော့တော်တော်ဟိုမျက်နှာမြင်ချစ်ခင်ပေါ့နော်လိုင်းထဲမှာသာဆဲနေကြမျက်နှာတွေ့လို့ရှိရင်ပါးတွေပြပြနန်းတာနော်ဒီတဲမှာဆိုရှယ်မှာကြတော့ဒီလားတက်လာပြန်ပြီးတကယ်ဘယ်ကလာပြင်မှာဆိုရင်ရှုပ်ဝဲလိုက်တယ်ပါးတွေနန်းနန်းကြတယ်ပေါ့နော်ဆိုတော့ဒီလိုပုံစံပဲချစ်သူရည်စားလဲချစ်ကြတယ်ဒါပေမဲ့ကိုကနည်းနည်းလေးဟိုတိုက်ဆက်တင်နေပဲစိတ်ကိုလက်ခံခဲလို့လားမသိဘူးပေါ့နည်းနည်းကိုဘက်ကချစ်တော့မယ်ဆိုရင်ပြဿနာကြီးတက်ပြီအဲ့လိုမျိုးဖြစ်လို့အဲ့တော့ဒါချစ်မှလည်းနိုင်ခံတာပေါ့စင်ပေါ်မှာပြောတာပါအရှင်စင်ပေါ်မှာအဲဒီမိကလေးလည်းဒီတိုင်းပဲစိုးဆိုရင်းနဲ့လေတချို့ယောက်ျားလေးကဟိုပေါ့ဆုလာပေးတယ်ဆိုပြီးလက်ကိုနမ်းသွားရရှိတယ်ပြီးတော့မှစင်ကလည်းပြန်ပြောတာပေါ့နော်စင်ပေါ်ကလည်းပြန်ပြောတာတိတယ်နော်လို့ခိုးခိုးမနမ်းနဲ့တိတယ်ပေါ့ပေါ့တင်တိပါဆိုပြောတာရရှိပါတယ်ကိုတို့ဖျားပေးတဲ့ဆုလို့ပြောလို့ရမှာဒီမှာဆိုလို့ချစ်လို့ခင်ပေါ်တာလေဟုတ်တယ်အဲ့ဒါလေအရင်ထူးဆန်းတဲ့ခါစိတ်ထဲမှာရှစ်တကုံဖျားသွားတော့ကစုံလာပြီးနေပေါ့နော်ဒီမှာကြည့်ရင်တက်လာရင်တို့တိပါတယ်ရင်ပြတစ်ခုလုံးလေအဲ့လိုဖြစ်သွားတာစိတ်ထဲမှာအိုးကိုသွားလဲအရင်တော့စိတ်တော့စိုက်ကိုကတော့ရှိတာပေါ့နော်ဟိုအကုန်မျက်နှာထရိုးမယ်ဆဲမယ်ဆိုတော့ကိုသွားရင်ကိုကိုကြည့်မှာမဟုတ်ဘူးပေါ့ဘယ်ရလာရောင်ရည်တော့မတော့ရောက်တလန်းအကုန်လုံးအပြည့်ပေါ့ဆိုတော့အဲ့ဒါလေးကမှတ်တရပါပဲအဲ့နေမှာရင်ပြတစ်ခုလုံးဟိုနေရာမှာလဲကိုပဲလိုက်ပြီးအုံလာတာပေါ့နော်စိတ်ချမ်းသာပါတယ်ဘယ်ချက်တွေကြောင့်လဲကိုကမင်းရောက်တာ YouTube စွလန့်နေလို့ဒါအမှန်အဲရင်တော့ကြတော့ဘလို့ပြောမလဲတရွာတကြီးဆောက်ပေါ့အဲကောင်မလေးကငငယ်တော့ငငယ်တော့သိရင်မလားဟဲ့တော့လိုက်နည်းနည်းပေါ့ဒီလိုမျိုးလေးပါတကယ်ကတရွာတကြီးဆောက်ရစကားများွားပြီသူကသူဒိတ်ပဲဆိုရင်သူအိမ်ထောင်ပြွာတွေပါဖြစ်တယ်လေနော်ဒါမှမဟုတ်ဘူးဟိုနေရာတော့နည်းနည်းအကြည်ခံလေးပေါ့အဲ့လိုမျိုးတော့အရင်တော့ရှိပါတယ်အဲဖះတရားလို့ရင်းနေမှာစိတ်ကပိုချုပ်လာတဲ့ခြေတွေမှာကျတော့အယံခွဲလာတယ်သူစိတ်ကသူဆိုမချောလို့အဲသူဆိုလက်တရားမလှလို့ချောအဲ့ဒါတွေဖြစ်လာချင်မှာအရဆိုင်ကိုတွေများလာတယ်ပေါ့နော်ဆိုတော့နောက်ပိုင်းမှာဟဲ့လူကလူပဲဒီရင်ဘတ်တဲ့ဟာဟာတွေကပဲမေတ္တာတရားတွေစေတနာတွေကပဲစကားပြောတယ်ဆိုတော့စိတ်ကိုလက်ခံလိုက်တဲ့ခြေကနေစပြီးတော့ပေါ်ပါသွားပါတယ်အခုလေအိုင်တော်တော့ကစပြိုင်တော့ဟာလေတက်တော့မှာတက်နေအဲ့ဒါလေးတက်နေတော့ကိုကြည့်လိုက်တော့ကိုကဘာကြီးလည်းမသိဘူးပေါ့နော်စပယ်ကလည်းတိုးပြီးပိန်တယ်ပိန်တော့လေမျက်နာလည်း
tapi pasal macam pun lah lo le, ini kawal lo lah lo soal tergemar ni no, mana le ya, pipi le, papang le, pupu le ni macam la, ayo macam pihon ciri lo, betul tenai lembut itu lo, tenar segar le, sedih yang ni ni, lama kelama le pih, kau kau cium lo le, aku cium aku lama, aku cium ni lo, cina par, so ayo lo le, cecah le, ayo tengah jenis so ayah ken le, ken lo gua macam ni pih ya. ตัวกูตัวรู้สิวยาวตัวจะมันลดชะนองแต่ไงเจนเลยอ่ะสาวเรามูทาร์เลยบ่เนาะสมมติอย่างลูกแต่กูบอกมาไอ้มาเสียเลี้ยพี่ปีมามาขันไหนรู้กูกลัวเลยพนันสักการณ์นี้ล่ะรู้เลยยอดอะไรมาขันไหนอุปยันพี่อะไรไอ้ลุงมีอะไรพี่ล่ะเลยเชื่อมาจ้าลุงเรียนนั่นเนี่ยอะไรเชื่อมาปูระกัดแต่เชื่อเลยบ่เราที่เอาพี่ตัวเลยสุดแล้วตัวมันก็เล่นขันไหนบ่เนาะสุดแล้วไอ้ยินตายนี่เลยก้าวมาเลยสุดสิกาก็บอกกูเปลี่ยนสิ่งพี่ตัวอ่ะไอ
ပြန်ကြည့်ရခုမှပြန်တွေးတာပေါ့နော်။ဟောသူတို့ကိုးကြောင့်တော်တော်နေခက်ခက်မှာပဲ။လက်သေးဆိုင်ရကောင်မလေးပြောမှရည်ရတယ်။ဟိုလက်သေးသွားလို့တော့အမားတဲ့ဆဆချင်းလာတော့ကသမီးတို့အရန်ကြောက်တယ်တဲ့။ဟဲ့အဲ့တော့ဟိုအခုလောက်ထိအရန်နာမည်ကြီးပြီးတော့အမဖြစ်သေးဘူးပေါ့။အရန်ကြောက်တယ်ဆိုတော့ဘာအတွက်လဲကိုမေးကြည့်ရပါတော့။အမတီးတယ်ပေါ့။တီးပြီးတော့ဘယ်လိုပြောမလဲ။ရုပ်ကတီးနေတာ။ ဘာတူနဲ့မှမတူမတန်တဲ့ရုပ်ဖြစ်နေတာပေါ့နော်။အဲပြန်တွေးကြည့်မှအခုမှမဟုတ်ချက်တယ်ဆိုအခုမှသူတို့ကဝိုင်းပြီးတော့ကိုယ်နာမှာဆိုဩအခုချိန်နေလေးကကောင်းပါလေ။ကောင်းမှာတီးမှာပုံကြီးပါပြန်ထွက်လာတော့တအားပြိသက်တွေအားပြကြတယ်အဲ့နော်ဒါတိုင်းနေမယ်ဆိုလို့ရှိရင်တော့ဒါအခုချိန်နေကိုယ့်ရဲ့အရင်တော့အချိန်နေဩဒါဘယ်ဟာကိုပြောချင်းမှမရှိဘူး။အဲအဲ့လိုပြောတော့လေသူတို့ကကြတော့အခုချိန်က
ဒီဘဝနဲ့လဲဆက်ဆက်နေရတယ်ပစ္စုပန်ကိုလဲဟိုလက်ခံရတဲ့လူဖြစ်တဲ့အတွက်ပစ္စုပန်ကလူသားတွေအကုန်လုံးလဲမှန်ပါတယ်အတိတ်ဘဝပဋ္ဌာန်းဆက်လဲမှန်ပါတယ်